အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ sharing လုပ်ပေးမယ်အကြောင်းအရာကကျွန်တော်တို့ Revit software ကိုအသုံးပြုပြီးတော့နော် modeling လုပ်တဲ့နေရာမှာကျွန်တော်တို့ဒီ swimming pool နော် swimming pool နဲ့ပတ်သက်တဲ့ဟာလေးနော် swimming pool ကိုကျွန်တော်တို့ကဘယ်လိုမျိုး swim လဲဆိုတဲ့အကြောင်းအရာလေးကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်နော်ဒီပါဒါဆိုလို့ရှိရင်ကျွန်တော်တို့တွေစလိုက်ရအောင်နော်ဒီဘက်မှာကျွန်တော် project အသစ်တစ်ခု create လုပ်တာเนาะ project အသစ်တစ်ခု create လုပ်တာလေဒီနေရာလေးမှာကျွန်တော်တို့က swimming pool ကို modeling လုပ်အရင်ဦးဆုံးအနေနဲ့ကျွန်တော်တို့က floor တစ်ခုကျွန်တော်တို့ယူလိုက်မယ်เนาะ floor တစ်ခုကျွန်တော်တို့ create လုပ်မယ် generate 150ဆိုတဲ့ floor type ကိုသုံးပြီးတော့ပဲ floor တစ်ခုကိုကျွန်တော်တို့ create လုပ်လိုက်ဒီမှာ floor တစ်ခုဒီမှာမှကျွန်တော်တို့က length ကိုဘယ်လောက်ထားမလဲဒီမှာဆိုရင် 1.5 meter ပြန်ကြတော့ကျွန်တော်က2 meter လောက်ကျွန်တော်တို့ထားလိုက်ဒီပုံစံလေးရပြီဒါကတော့ floor တစ်ချက်ကျွန်တော်ရပါပြီဆိုတော့ finish ဆိုပြီးကျွန်တော်ပြောလိုက်မယ်ဒါဆိုလို့ရှိရင်သူ့ရဲ့ floor လေးကိုကျွန်တော်သွားကြည့်လိုက်ရင်ပုံစံလေးက floor ကဒီလိုပုံစံလေးကျွန်တော်ရဒါကတော့ကျွန်တော်တို့က ground floor ပဲထားပါတော့ swimming pool ရှိမယ် floor ပေါ့နော်ဒီနေရာမှာကျွန်တော်တို့က swimming pool ကို create လုပ်အဲ့လို create လုပ်တဲ့နေရာမှာဒါကိုကျွန်တော်တို့ကအပေါက်ဖောက်အောင်ပါဘောနော် void form နေနဲ့အပေါက်ဖောက်အောင်မယ်အဲ့လိုပေါက်ဖောက်တာကတော့ကျွန်တော်တို့ဒီမှာရှိတဲ့ opening နဲ့လည်းကျွန်တော်တို့ကသုံးလို့ရတယ်လို့မျိုးမဟုတ်ရင်လည်းသူ့ကို select မှတ်ပြီးတော့ edit boundary လို့ပြောပြီးတော့ဒီထဲမှာလည်းလာပြီးတော့အပေါက်ဖောက်လို့ရနော်ဒီလိုပုံစံလေးလည်းကျွန်တော်တို့လုပ်လို့ရတယ်ပြီးဒီထဲလေးကနေပဲဖောက်မယ်ဆိုလို့ရှိရင်လည်း rectangle tools လေးနဲ့ကျွန်တော်တို့ကနောက်ထပ်အလဲကောင်မှာ void form လေးတစ်ခုထပ်ပြီးတော့ဒီလိုမျိုးလေးcreate လုပ်လိုက်နော်ဒါလေးကျွန်တော်ရပြီဆိုတော့မှ finish ဆိုပြီးပြောလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ floor လေးကဒီလိုပုံစံလေးဖြစ်သွားအလဲကောင်မှာအောက်ကလေးဖြစ်သွားတယ်ပေါ့လေးရနောက်ပြီးဆိုတော့အရင်ဆုံးကျွန်တော်တို့မလုပ်မလဲဆိုလို့ရှိရင်ဒီမှာဆိုရင် wall ကိုလည်း create လုပ်လို့ရတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်း swimming pool ရဲ့ကျွန်တော်တို့အောက်ခြေ floor ကိုလည်းကျမ်းပြင်ကိုလည်းကျွန်တော်တို့က create လုပ်လို့ရတယ်ဟုတ်နော် wall create လုပ်မယ်ပဲထားပါတော့ wall create လုပ်မယ်ဆိုရင်wall တစ်ချက်ကျွန်တော်တို့ယူလိုက်တယ်ယူပြီးတော့ဒီမှာကတော့ finish face exterior ဆိုတဲ့ option ကိုယူတယ်ဒီမှာဆိုရင်လည်း height နဲ့ဆွဲမှာလားဆိုတော့ကျွန်တော်က depth နဲ့ဆွဲမယ်လို့ပြောလိုက်တယ်ပြီးရင် level 1ကနေပြီးတော့ minus 2 meter လောက်ပဲထားလိုက်နော်2 meter 2 meter ကနေပြီးတော့ level 1အထိကျွန်တော်တို့ဆွဲမယ်နော် rectangle နဲ့ဆွဲမယ်ဆိုလည်းရတယ်ဒါလေးယူလိုက်မယ်ယူပြီးသွားရင် rectangle လေးနဲ့ okayဒီမှာဆိုရင်ကျွန်တော်တို့အောက်ဘက်ခြမ်းကိုမမြင်ရအောင်ဖြစ်နေနော် wire frame လေးနဲ့ကျွန်တော်တို့ကြည့်လိုက်မယ် wire frame လေးနဲ့ကျွန်တော်တို့ကြည့်လိုက်မယ် okay အောက်ဘက်ခြမ်းကိုမမြင်ရအောင်ဖြစ်နော်အောက်ဘက်ခြမ်းကိုမမြင်ရအောင်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ view rate နေပါတယ်ကျွန်တော်တို့ချိန်မယ်ဆိုလည်းရ view rate ဆိုတော့ -2.2 meter control A control C ဒီနေရာမှာလည်းနော်ဒီတိုင်းလေးကျွန်တော်တို့ပေးလိုက် apply okay ဒါအောက်ဘက်ခြမ်းကိုကျွန်တော်တို့ကမြင်အောင်လို့ဆိုပြီးလုပ်လိုက်နော် wall တစ်ချက်ကျွန်တော်တို့ယူတယ်ဆွဲမှာက depth နဲ့ပဲဆွဲမယ်အောက်ကို -2000 နဲ့ကျွန်တော်တို့ဆွဲမယ် finish face exterior နဲ့ rectangle 2ဆိုကျွန်တော်တို့ယူလိုက်ကျွန်တော်ဒါဆိုရင်တော့အတွင်းဘက်ခြမ်းကိုဖြစ်နေဆိုတော့ space bar လေးနှိပ်ပြီးတော့အပြင်ဘက်ခြမ်းလေးကိုယူလိုက်တယ်ဒီပုံစံလေးကျွန်တော်တို့ create လုပ်လိုက် 3D view မှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ swimming pool ရတာကတော့အပေါ်ဘက်မှာရှိတဲ့ကျမ်းပြင်ဒီကောင်လေးကကြတော့ဒါလေးကအောက်ဘက်ခြမ်းမှာရှိနေတယ်အောက်ဘက်ကိုကျွန်တော်တို့ pool ရဲ့ depth လို့ပြောလို့ရတယ်နော်ဒီလိုပုံစံလေးဖြစ်သွားနော်ဒါလေးရပြီနောက်ပြီးဆိုတော့ဒါတွေကဒီမှာနှစ်ထပ်လိုမျိုးဖြစ်တယ်နော်အဲဒါဆိုလို့ရှိရင် wall ပေါ်မှာ pointer တင် tab key နဲ့ selection မှတ်ပြီးတော့ attach dot ဆိုပြီးကျွန်တော်တို့ဒီ floor ကိုလာပြီးတော့ attach လုပ်လိုက်ဒီလိုပုံစံလေးတွေကျွန်တော်တို့ရနော်ဒါလေးရပြီနောက်ပြီးဆိုတော့ကျွန်တော်တို့ကဘာတွေဆွဲမလဲဆိုတော့ဒီနေရာမှာ floor ရဲ့ကျမ်းပြင်လေးကိုကျွန်တော်ဆွဲမှာပေါ့နော်okay select မှတ်ပြီးတော့ create similar ဆိုပြီးတော့ကျွန်တော်တို့ဒီနေရာမှာတော့ type မတူတဲ့ဟာတစ်ခုကျွန်တော်တို့ယူလိုက်နော်300ဆိုတဲ့ဟာလေးယူလိုက်မယ်ပြီးရင် -2 meter နော် -2 meter မှာဆွဲမယ် rectangle လေးပဲယူတယ်ယူပြီးတော့ floor ကိုဒီလိုမျိုးလေးဒီ wall ရဲ့အပြင်ဘက်အစွန်းနားလေးဒီကျွန်တော်တို့ယူပြီးတော့ finish ဆိုပြီးလုပ်လိုက်ဒါဆိုရင်ကျွန်တော်တို့ floor တစ်ချက်ရပြီ wall တွေကိုထိမလားဆိုရင် yes ဆိုကျွန်တော်တို့ထိလိုက်နော်ဒီလိုပုံစံလေးကျွန်တော်တို့ရ okay ဒီနေရာမှာသူကဘယ်လိုဖြစ်နေလဲဆိုတော့ကနော်အောက်ကျွန်တော်တို့ section လေးတစ်ချက်ဖြတ်ကြည့်လိုက်မှန်မှန်တော့ကျွန်တော်ကျမ်းပြင်ဆိုတော့အောက်ဘက်ခြမ်းကိုရောက်ရမှာပေါ့နော်အောက်ဘက်ခြမ်းကိုမရောက်ဘူးဖြစ်နော်ဒီ floor
အောက်ဘက်ချမ်းကိုကျွန်တော်တို့ကမရဘူးဖြစ်နေ high option မှာ minus 2 meter 2000 minus 2000ဆိုပြီးတော့ပေးလိုက်မယ်ဒီလိုပုံစံလေးကျွန်တော်တို့ဖြည့်ရနော်ဒီပုံစံလေးဖြည့်ရမှာ okay ဒါလေးရပြီဒီလိုပုံစံလေးကျွန်တော်တို့ရပြီ section box လေးကျွန်တော်တို့ပြန်ပြီးတော့ချုပ်လိုက်တယ် wall လေးတွေကိုကျွန်တော် select မှတ်ပြီးတော့ attach dot ဆိုပြီးဒါလေးကိုထိလိုက်နော်အပြင်မှာတော့ကျွန်တော်ကြော်ညာလေးတွေတော့လာတယ်နော်ဒီပုံစံလေးကျွန်တော်ရအောင် shade တက်ဆိုလို့ရှိရင်လည်း shade တက်ဒါဆိုလို့ရှိရင်ကျွန်တော်က swimming pool လေးတစ်ခုကျွန်တော်တို့ရတယ်ဒီပုံစံလေးရပြီနောက်ပြီးဆိုတော့မှဒီနေရာမှာတော့ကျွန်တော်တို့ကဒီတိုင်းပဲထားမယ်ဆိုရင်တော့ရေကန်ကြီးပဲဖြစ်နေမှာဟုတ်နော်ရေကန်ကြီးပဲဖြစ်နေမှာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီထဲမှာရေလေးတွေကျွန်တော်တို့ဖြည့်ရမယ်ရေလေးတွေကျွန်တော်တို့ကဖြည့်နော်အဲ့လိုမျိုးဖြည့်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ level 1ကိုသွားလိုက်တယ်သွားပြီးတော့ဒီထဲမှာရှိနေတဲ့ model in place တဲကိုဝင်ပြီးတော့ genuine model လေးတစ်ခုပဲကျွန်တော်တို့ယူလိုက် genuine model လေးတစ်ခုနဲ့ဒီမှာသူ့ကို water ပဲထားပါဒီပုံစံလေးပြလိုက်တယ် extrusion ကိုယူပြီးတော့ rectangle 2နဲ့ဒီကနေပြီးတော့ဒီထိ create လုပ်လိုက်တယ်ဒီပုံစံလေးရပြီ finish ဆိုပြီးပြောလိုက် 3D view မှာကျွန်တော်တို့တစ်ချက်ကြည့်ကြည့်လိုက်မယ် 3D view မှာကြည့်ကြည့်လိုက်လို့ရှိရင်ဒီနေရာမှာသူက250 plus 250ဖြစ်နေတယ်ဆိုတော့အပေါ်ဘက်လေးကိုတက်เนาะဒီလိုပုံစံလေးဖြစ်နေတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒါလေးကိုเนาะ minus stat ကကြတော့ minus 2 meter and ကကြတော့0သို့မဟုတ်0ဆိုရင်တော့ဒီမျက်နှာပြင်နဲ့အညီဖြစ်နေမှာမျက်နှာပြင်နဲ့အညီဖြစ်နေမှာဆိုကျွန်တော်တို့က0တော့မထားတော့အောက်ကိုနည်းနည်းလောက် minus 200လောက်ထားလိုက်ရေ level လေးအောက်ကိုနည်းနည်းလေးနှိမ့်နေတဲ့သဘောပေါ့နော်ဒီလိုပုံစံလေးကျွန်တော်ထားလိုက်တယ်လိုရရင်တော့ကျွန်တော်ပြန်ပြီးတော့ပြင်လို့တော့ရနော်ပြန်ပြီးတော့ပြင်လို့ရတယ်သူ့ကို material လေး assign လုပ်မယ်ဆိုရင်လည်း selection မှတ်ပြီးတော့ဒီမှာဒီထဲကနေပြီးတော့ material မှာကျွန်တော်တို့က water ဆိုပြီးတော့သွားယူလို့ရတယ်အရင်ဆုံးသူ့ကိုကျွန်တော် material လေး assign လုပ်လိုက်မယ် select မှတ်တယ်ဒီမှာဆိုရင် create similar sorry create new material ဆိုပြီးတော့ကျွန်တော်တို့က water ဆိုပြီးတော့ပေးလိုက်မယ် use render appearance ထဲမှာကျွန်တော်တို့ဒီမှာ water ဆိုတဲ့ဒီသွားယူနော်ဒီမှာဆိုရင်ကျွန်တော်တို့ liquid ဒီမှာလည်းရှိနော် indoor pool ပဲယူမလားကျွန်တော်ဒါအဆင်ပြေတဲ့ဟာကျွန်တော်တို့ယူလို့ရနော်ကျွန်တော်လောလောဆယ် indoor pool ပဲယူလိုက်မယ် okay ဒီညမှာသူ့ရဲ့ material လေးကကျွန်တော်တို့ဒီမှာရွေးထားတဲ့ material အတိုင်းပဲနော် indoor pool မှာရှိနေတဲ့ material အတိုင်းလေးပဲကျွန်တော်တို့ရပါပြီ okay ဒါဆို water ဆိုပြီးရဟာလားဘာကြောင့်မပြောင်းသေးတာလဲနော်ဒီမှာ by material ပဲဖြစ်နေတော့ by category ပဲဖြစ်နေသေးတယ်ဒါဆိုရင် water ဆိုတာလေးကိုယူပြီးတော့ okay ဆိုပြီးနှိပ်နော်ဒါဆိုရင်ဒီမှာ water ဆိုတဲ့ဟာလေးကျွန်တော်တို့ရနော်ဒီလိုပုံစံလေးရပြီ finish ဆိုပြီးကျွန်တော်တို့ပြောလိုက်မယ်ဒါလေးရနော်နောက်ပြီးတော့ session box လေးနဲ့ကျွန်တော်တို့ကဒါလေးကိုလိုချင်တဲ့ပုံစံတိုင်းကွက်တီရလားမရလားတစ်ချက်ကြည့်ကြည့်ဒီလိုမျိုးလေး session ဖြတ်လိုက်ဒီလို session ဖြတ်လိုက်ရင်ဒါလေးကို select မှတ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာရေကကျွန်တော်တို့ရဲ့ကျမ်းပြင်နဲ့ကွက်တီရှိနေတယ်ဒါဆိုရင် okay ပါပြီဒီဘက်ချမ်းမှာဆိုလို့ရှိရင်လည်းဘေးနားတွေပါကြော်ပြီးတော့ထွက်နေတာတော့ပါတော့ကျွန်တော်တို့မရှိတော့ဘူးเนาะဒီလိုပုံစံလေးတွေကွက်တီလေးတွေကျွန်တော်တို့ရှာเนาะဒါလေးတွေကျွန်တော်တို့ရဒီကောင်လေးတွေကတော့ connection join မယ်ဆိုရင် join ဒီတိုင်းထားလဲရတယ်ရပါเนาะ connection join မယ်ဆိုလည်းရတယ် okay ဒီလိုပုံစံလေးကျွန်တော်တို့ဖြစ်သွားတယ်အဲဆိုတော့ session box လေးကျွန်တော်တို့ပြင်ပြီးတော့ချုပ်လာဒီလိုပုံပေါ့เนาะ okay เนาะဒါလေးကျွန်တော်တို့ရပြီဒါဆိုလို့ရှိရင်ကိုကဘေးနားမှာဒီ letter လေးတွေထည့်လို့ရအောင်နော်ရေကူးကန်တွေကနေပြီးတော့အပေါ်ဘက်ကိုတက်လာမယ်လေကားလေးကျွန်တော်ထည့်လို့ရမယ်ပြီးသွားရင်ထိုင်ကုန်ဆိုရင်လည်းရေကူးရင်းနဲ့ပန်းဖြီလို့ရမယ်ဒီပူစာလုံလို့ရမယ်ကျွန်တော်တို့ထိုင်ကုန်လေးတွေဒါလေးကျွန်တော်ထားမယ်ပြီးသွားလို့ရှိရင်ဒီ swimming pool နဲ့သက်ဆိုင်တဲ့ဒီကျွန်တော်တို့ family လေးတွေကျွန်တော်တို့ထည့်လိုက်မယ်ဆိုလို့ရှိရင်ရပါနော်material လေးကိုပြင်မယ်ဆိုရင်လည်းဒီမှာရှိနေတဲ့ floor ကိုကျွန်တော် duplicate လုပ်လိုက်မယ်နော် name နေပါတော့ကျွန်တော်မ change တော့ဘဲနဲ့ duplicate လုပ်လိုက်ပြီးတော့ဒီမှာကျွန်တော်တို့ကဘာ material ထည့်မလဲပေါ့နော်ကိုလိုချင်တဲ့ material ကျွန်တော်တို့ရွေးလို့ရမယ်ကျွန်တော်ဒီဟာတော့အဖြူအောင်လေးပဲယူလိုက်နော်
material လေးကျွန်တော်ဒါလေးယူလိုက်နော်ဒါလေးယူလိုက်တယ်ပြီးသွားရင်ကိုထည့်ခြင်းတဲ့ color လေးကျွန်တော်တို့နည်းနည်းပပထည့်လိုက်ဒါများရဲဆိုလို့ရှိရင်လည်း color ကတော့ကျွန်တော်တို့ကပြန်ပြီးတော့ချိန်လို့ရတယ် apply okay okay ဒီပုံစံလေးကျွန်တော်တို့က material လေးကျွန်တော်တို့ပြင်လိုက်တယ်ဒါလေးရတယ်နော်ဒီမှာ pool ရဲ့ဟိုကတော့ရှိသေးတယ်သူ့ကိုလည်း duplicate ဆိုပြီးတော့ဒီထဲမှာကျွန်တော်တို့သူ့ကိုလည်း material လေးတစ်ခုသွားရင် material တစ်ခုကျွန်တော်တို့ create လုပ်မယ်ဒါလေးယူလိုက်အောက်ခြေကျမ်းပြင်ကိုတော့ကျွန်တော်တို့နည်းနည်းဖြူတဲ့ဟာလေးပဲထားလိုက်ပါနော်ဖြူဘက်ကိုနည်းနည်းတန်းတဲ့ဟာလေးယူလိုက်ပြီးတော့ okay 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 ဆိုတော့ကျွန်တော်တို့ဒီပုံစံလေးတွေ့ရတယ်နော်ဒါလေးကျွန်တော်တို့ရဒီနေရာမှာတော့ transparent ကျွန်တော်တို့ထည့်မယ်ဆိုရင်လည်းထည့်လို့ရတယ်ပေါ့နော်ဒီသူ့ရဲ့ material transparent ထည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရ transparent ထည့်လိုက်ရင်တော့အထဲတွေကိုသူကနည်းနည်းလေးပို့ပြီးတော့ဖောက်ပြီးတော့မြင်ရမှာပေါ့နော်landscape နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ render လေးလုပ်ကြည့်လိုက်နော် landscape နဲ့ကျွန်တော်တို့က render လေးလုပ်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ pool လေးကိုကျွန်တော်တို့ရနော် swimming pool လေးကျွန်တော်ရပါပြီဒီပုံစံလေးပေါ့နော်အောက်မှာရှိတဲ့ tiling လေးတွေကတော့နည်းနည်းလေးကျွန်တော်သေးနေတဲ့ပုံစံမျိုးလေးဖြစ်နော် tiling လေးတွေကျွန်တော်နည်းနည်းလေးသေးနေတဲ့ပုံစံမျိုးလေးတော့ဖြစ်နေတယ်ဒါလေးတွေကတော့လိုအပ်လို့ရှိရင်ကျွန်တော်တို့ material မှာပြန်ပြီးတော့ adjust လုပ်ရမှာပေါ့နော်လောလောဆယ်တော့ကျွန်တော်ဒီ tiling လေးတွေဒီတိုင်းပဲထားလိုက်ပါသူကတော့ material တကယ်လို့သင်ခန်းစာ material နဲ့သက်ဆိုင်တဲ့သင်ခန်းစာလေးကျွန်တော်တို့sharing လုပ်တဲ့အချိန်ကြလို့ရှိရင်ကျွန်တော်ပို့ပြီးတော့ဒီ material တစ်ခုချင်းစီကိုကျွန်တော်ကဘယ်လိုမျိုးကိုလိုချင်တဲ့ပုံစံရအောင် custom အနေနဲ့ရအောင်ဘယ်လို create လုပ်မလဲဆိုတဲ့ဟာလေးကျွန်တော်ကကြိုက်နော် sharing လေးလုပ်ပြီးနော်ဒီပုံစံလေးဒါအထဲမှာ tiling လေးတွေကနည်းနည်းလေးသေးနေနော်ကြောက်ပြားလေးတွေနည်းနည်းလေးသေးနေတဲ့ပုံစံလေးဖြစ် okay ဒီမှာကျွန်တော် material လေးတွေနည်းနည်းထည့်ကြည့်လိုက်မယ် material လေးထည့်ကြည့်မယ်ဆိုတော့လူလေးတွေကျွန်တော်တို့က people ဆိုတဲ့အထက်မှာလိုက်ရှာကြည့်ဒီမှာတရားရပြီတရားရပြီဆိုတော့သူ့ကိုယူပြီးတော့ကျွန်တော်ကဒီ floor ပေါ်မှာ place လုပ် loading လေးတော့နည်းနည်းကြာနော်ဒီမှာကျွန်တော်တို့တခုရပြီနောက်ထပ်ပါလေးတွေထည့်အောင်လဲတခြား swimming pool နဲ့သက်ဆိုင်တဲ့လူလေးကျွန်တော်လိုက်ရှာကြည့်ဒီမှာနော်ဒါလေးကျွန်တော်တို့ရပြီဆိုတော့သူ့ကိုကျွန်တော်ယူလိုက်မယ်loading လေးကတော့နည်းနည်းလေးကြာနော်ဒါကတော့ကျွန်တော်တို့ဒီစက်နေတော့နည်းနည်းကျွန်တော်တို့စိုင်ပါဗောနော် space bar လေးနှိပ်ပြီးတော့ကျွန်တော်တို့ကလဲလိုက်မယ်ဒီနားလေးမှာနေရာချလိုက် okay cancel ဆိုပြီးတော့ကျွန်တော်တို့ပြောလိုက်မယ်သူ့ကို resume ဆိုပြီးတော့ကျွန်တော်တို့ကပြန်ပြီးလုပ်လိုက်နော် resume လုပ်လိုက် resume လုပ်ပြီးတော့ landscape ပဲကျွန်တော်တို့တစ်ခါပြန်သွားလိုက်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါ diving ထိုးနေတယ်ဒီလိုကကြတော့ရေထဲကိုကျွန်တော်တို့ကရေကူးဖို့အတွက် diving ထိုးမယ်ဒီဘက်မှာဆိုရင်ဒီလိုကရေချိုးဖို့အတွက်လာဘုန်းတော်ဒီလိုပုံစံလေးကျွန်တော်တို့ create လုပ်လို့ရနော်ဒီပါဒါလေးကတော့ကျွန်တော်တို့ဒီနေ့ swimming pool နဲ့ပတ်သက်ပြီးတော့sharing လုပ်ပေးခဲ့တဲ့အကြောင်းအရာလေးပဲကျွန်တော်တို့ဖြစ်ပါတယ်swimming pool တရားဆွဲတဲ့ပုံစံလေးတော့ကျွန်တော်နည်းနည်းကွဲမှာပေါ့နော်ဆွဲတဲ့ပုံစံလေးတွေကတော့ကျွန်တော်ကနည်းနည်းပါကျွန်တော်တို့ကွဲတာလေးတွေရှိလိမ့်မယ်ဒါပေမဲ့သဘောတရားလေးတွေကတော့ပုံစံတူစင်တူလေးတွေနော်ဒီပုံစံလေးတွေပဲလေးကျွန်တော်တို့က create လုပ်ကြည့်ကြည့်ပါတကယ်လို့သိချင်တာလေးရှိရဆိုလို့ရှိရင်လည်းအောက်မှာရှိတဲ့ comment box လေးကနေပြီးတစ်ဆင့်သိချင်တဲ့အကြောင်းအရာလေးတွေကျွန်တော်တို့မှန်းခဲ့လို့ရပါတယ်နော်
ဒီ tutorial လေးတွေကျွန်တော်ရဲ့ channel ကနေပြီးတော့တင်ပေးနေတဲ့ video file လေးတွေကကိုယ့်အတွက်အကျိုးရှိရဆိုလို့ရှိရင်လည်း like လေးတွေပေးသွားလို့ရပါတယ်နောက်အသစ်တင်မဲ့ video လေးတွေကိုသိနိုင်ဖို့အတွက်လည်းကျွန်တော်တို့ subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုလည်းနှိပ်သွားလို့ရပါတယ်နော် okay အဲဒါဆိုရင်နောက် video လေးနဲ့အတူတူကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်